အားလုံးပဲမင်္ဂလာပါဒီကောက်လေးရှိ admin ဆရာကမှကြိုးဆိုပါတယ်ကဲမနေ့ကပေါက်တယ်နော်မနေ့က share ပေါက်တယ်17ခွက်ထဲကိုမနေ့ကထွက်သွားတယ်ပေါက်တယ်ဆရာခဏန်းထွက်တယ်နော်ဒီနေ့လေဆရာက share ပေါက်မဲ့ခဏန်း10ခွက်ထဲပေးပါမယ်ဒါနဲ့စကားမဆက်ဆရာရဲ့ channel လေးကို like and subscribe လုပ်ထားပေးကြပါဘော်ဒါတွေ subscribe လုပ်ပြီးတော့လူကြီးတို့မှာ browser လဲဆင်ပြီးဆရာလည်းဆင်ပြီးအဲကြောင့်မို့ဆရာရဲ့ channel လေးကို subscribe လုပ်ထားပေးကြပါပြီးတော့ဆရာကြိုက်တဲ့အကွက်10ခွက်မနေ့ပြန်အတွက်တနေ့တာအကွက်เนาะ29ရက်2025အတွက်ဆရာကြိုက်တဲ့အကွက်တွေကဘယ်ကွက်တွေဖြစ်မလုံးအဲကွက်တွေကိုလေ့လာကြည့်အောင်เนาะဆရာကြိုက်တဲ့အကွက်10ခွက်ကတော့3တေ36 8တေ86 5တေ56 4တေ46 9တေ9ဖြစ်ပါတယ်ကဲပေါ်လာတယ်ဒီလက်မကပေါက်ပါစေဆရာ channel လေးကို like subscribe လုပ်ထားပေးကြပါကျေးဇူးတင်ပါတယ်